အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ပြောပြမှာကတော့ချယ်ဆီအသင်းရဲ့နောက်ဆုံးရအားကစားသတင်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ချယ်ဆီအသင်းနဲ့ဘာစီလိုနာအသင်းတို့ဟာအိုဘာမီယံအတွက်ကိုအရေးကြီးတဲ့တွဲဆောင်ဆွေးနွေးမှုတွေယနေ့ပြုလုပ်ဖို့စီစဉ်ထားတယ်လို့သိရပါတယ် Chelsea အသင်းဘက်ကတော့သဘောတူညီမှုမရှိသေးဘူးလို့ပြောနေတော့မှဖြစ်ပါတယ်။ဘာစီလိုနာအသင်းအားဆိုလို့ရှိရင်ကစားသမားတို့ချို့ကိုထပ်မံဝယ်ယူဖို့ရှိနေတာဖြစ်တဲ့အတွက်ကြောင့်မို့လို့အိုဘာမီယန်ကိုချယ်ဆီအသင်းထံကိုအမြဲဆုံးရောင်းချခြင်းနေပြီးတော့ဒီနေ့မနက်မှာပဲအပြောင်းအရွှေ့ကိစ္စတွေကိုအပိတ်သက်နိုင်မှုမျှော်လင့်နေကြပါတယ်။ဘာစီလိုနာအသင်းအားဆိုလို့ရှိရင်အိုဘာမီယန်အတွက်ကိုပေါင်ဆက်9,000အနည်း
Everton အသင်းကနေပြောင်းရွှေ့လာခဲ့တဲ့ Ross Barkley ဟာဆိုလို့ရှိရင် Chelsea အသင်းနဲ့နှစ်ဦးသဘောတူစာချုပ်ဖြတ်သိမ်းပြီးတော့အသင်းကနေထွက်ခွာသွားပြီဖြစ်ကြောင်းကို Chelsea အသင်းကနေပြီးတော့တရားဝင်ကြေညာလိုက်တာပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ Hakim Ziyech ရဲ့သတင်းပဲဖြစ်ပါတယ်။ Chelsea အသင်းဟာဆိုလို့ရှိရင်အသင်းရဲ့ကစားသမား Hakim Ziyech ကိုပေါင်21တန်းကနေပြီးတော့25တန်းကြားနဲ့အပိသက်ရောင်းချခြင်းနေပေမဲ့လို့လည်း IS အသင်းဘက်ကတော့အပိသက်ဝယ်ယူတာမျိုးပြုလုပ်မှာမဟုတ်ဘဲနဲ့အငှားသာခေါ်ယူခြင်းနေတယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့အားလုံးစောင့်နေကြတဲ့ Wesley Fofana ရဲ့သတင်းပဲဖြစ်ပါတယ်။Wesley Fofana ဆိုလို့ရှိရင် American နိုင်ငံ New York မြို့မှာ Chelsea အသင်းနဲ့ဒုတိယအကြိမ်ဆင်းဆင်းမှုပြုလုပ်ခဲ့ပါတယ်။ Chelsea အသင်းနဲ့ Leicester အသင်းတို့ဟာစာရွက်စာတမ်းကိစ္စတွေကိုအားလုံးပြီးသက်နိုင်ခဲ့ပြီဖြစ်တာကြောင့်ကစားသမားနဲ့လက်မှတ်ရေးထိုးဖို့ပဲကြံရှိတော့တာလည်းဖြစ်ပါတယ်။ Chelsea အသင်းပါရှင် Top Bowler တို့အဖွဲ့ကဆိုလို့ရှိရင် Wesley Fofana ရဲ့အယိုးကြိုးထားတဲ့တန်ရာကိုအသေးစိတ်ဆင်းဆင်းမှုတွေပြုလုပ်ဖို့အတွက်ကို American နိုင်ငံကိုခေါ်ဆောင်သွားခဲ့တာလည်းဖြစ်ပါတယ်။ငွေကြေးအမြောက်အများသုံးဆွဲပြီးခေါ်ယူရတဲ့ကစားသမားဖြစ်တဲ့အတွက်ကြောင့်မို့လို့အမှားရမရှိရအောင်တော့ပိုလီရိုဘက်ကနေပြီးတော့စနစ်တကျစီစဉ်ဆောင်ရွက်နေတာလည်းဖြစ်တယ်လို့သိရပါဗျ။ပြင်သစ်လင်ကူကလပ် VSC အသင်းဟာဆိုလို့ရှိရင် Chelsea အသင်းနဲ့စာချုပ်သက်တမ်း10လသာကျန်ရှိတော့တဲ့ Chelsea အသင်းရဲ့ကွင်းလယ်ကစားသမား Angolo Kante ရဲ့စာချုပ်အခြေအနေကိုစောင့်ကြည့်နေတယ်လို့လည်းသိရပါဗျ။ Chelsea နည်းပြ Thomas Tuchel ကတော့သူ့ရဲ့စိတ်ကြိုက်ကစားသမား2ဖြစ်တဲ့ Angolo Kante ကိုစာချုပ်သစ်ထပ်မံချုပ်ဆိုဖို့အတွက်လည်းဆန္ဒရှိနေတာဖြစ်ပါတယ်။ခရစ်စတီယန်ပိုလစ်စ်ဟာဆိုလို့ရှိရင်ပုံမှန်ပွဲတော်ခွင့်ရရှိမဲ့အသင်းတသင်းထံကိုအငှားသွားရောက်ကစားခြင်းအကြောင်းကို Chelsea အသင်းထံကိုပြောကြားခဲ့ပေမဲ့လည်းတော့ပိုလီရိုအဖွဲ့ကတော့အငှားထွက်ခွာခွင့်ပြုမှာမဟုတ်ကြောင်းကိုဆုံးဖြတ်လိုက်တယ်လို့သိရပါဗျ။အဲဒါကြောင့်ပိုလစ်စ်ဟာ Chelsea အသင်းမှာပဲဆက်ရှိနေတော့မှဖြစ်ပြီးတော့တော့ပိုလီရဲ့ဆုံးဖြတ်ချက်အပေါ်မှာလည်းအနေငယ်စိတ်ပျက်နေတယ်လို့သိရပါဗျ။Chelsea အသင်းရဲ့ကွင်းလယ်ကစားသမား Billy Gilmour ဆိုလို့ရှိရင်လည်းကျောင်းနံပါတ်35နဲ့ Premier League လူစင်းထဲမှာပါဝင်လာခဲ့ပါဗျ။ဒါပေမဲ့ Chelsea အသင်းရဲ့တရားဝင် website မှာကတော့လက်ရှိအချိန်ထိ Billy Gilmour အတွက်ကိုကျောင်းနံပါတ်ပေးရထားခြင်းမရှိသေးတာကိုလည်းတွေ့ရပါတယ်။အပြောင်းအလဲသတင်းတွေပြီးတဲ့နောက်မှာကတော့ဒီနေ့မှကစားမယ့် Chelsea အသင်းနဲ့အဆောက်အအုံအသင်းတို့ရဲ့ Premier League ပွဲစဉ်အကြောင်းကိုအနည်းငယ်ပြောပြချင်ပါတယ်။ပွဲချုပ်သတင်းစာရှင်းလင်းပွဲမှာ Thomas Tuchel ပြောပြသွားတဲ့အကြောင်းအရာတချို့ကိုအနှစ်ချုပ်ပြောပြရမယ်ဆိုလို့ရှိရင်တော့ Thomas Tuchel ကအသင်းမှာတချို့နေရာတွေအတွက်ကိုကစားသမားဖြစ်တင်မှုတွေလိုအပ်နေသေးကြောင်းနဲ့ရောက်မလာခဲ့ရင်လည်းရှိတဲ့လူစင်းနဲ့အကောင်းဆုံးကစားဖို့လှုပ်ဆောင်မှာဖြစ်ကြောင်းကို Thomas Tuchel ကပြောပါတယ်။အသင်းမှာဆက်ရှိနေဖို့အနာဂတ်မသေချာတဲ့ကစားသမားတွေကိုလည်းဆွေးနွေးမှုတွေပြုလုပ်နေပြီးတော့ကမ္ဘာဖလားကစားဖို့လည်းရှိနေတာဖြစ်တဲ့ကြောင့်မို့လို့ကစားသမားတွေကကမ္ဘာဖလားကိုဆက်ရောက်နေကြပါတယ်။အပြောင်းအရွှေ့ပြီးသွားလို့ရှိရင်တော့အသင်းပေါ်မှာအာရုံအပြည့်ဆိုင်နိုင်မှာဖြစ်ပြီးတော့တရားရဂိုင်းတော့ပြည့်စက်ကစားကြဖို့စူးစမ်းကြရမှာပါ။ Premier League ရဲ့ပွဲစဉ်၅ကိုကစားရမယ့်အချိန်မှာအသင်းရဲ့ကွင်းလယ်ပိုင်းမှာတရားကင်းစင်တဲ့ကစားသမားဆိုလို့နှစ်ယောက်ပဲကြံရှိတော့တာကြောင့်ရွေးချယ်စရာတိတ်မရှိကြောင်းကိုလည်းပြောသွားခဲ့ပါတယ်။ဒီနေ့အတွက်ပြောပြမယ့် Chelsea သတင်းတွေကတော့ဒီလောက်ပါပဲခင်ဗျာ။နောက်ဆုံးရ Chelsea သတင်းတွေကိုတော့ကျွန်တော်တို့ရဲ့ Facebook နဲ့ Telegram Channel တွေမှာဝင်ရောက်ဖတ်ရှုနိုင်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်လည်ဆောင်ကြပါမယ်။